Hello, Myanmar. Okay, channel name Johnny Shiva. Channel dini piyatana. Channel page ma ludan page ma. Aku piyatana piyatana usaha. Di piyatana ba. Di piyatana channel believe piyasi tom lesura usaha. Channel piyatana ma. Di piyatana ba channel la lesura usaha. Di video ma channel. Thabi channel piyatana. Alo channel yang messenger ma. Kondo image channel support image di piyatana ba lesura usaha. Piyasi camera. Okay, channel dini di piyatana channel video li terkulo channel di piyatana. Okay, channel di inside ini. Relative returning view mesh one that was channel sa returning view mesh channel sa issue phina di issue channel returning view maman ke mu phine ba channel returning view တခါဒီ1000ရှိလို့ရှိရင်2000ပြိုင်ပြန်မယ်ဒါမှမဟုတ်1000ရှိရင်0ပြိုင်ပြန်မယ်ဒါမှ900ရှိရင်0ပြိုင်နဲ့ပြန်ပါနော်သူအနေနဲ့အများဆုံးစာ problem ဖြစ်နေပါအဲ့ဒီ problem ဒီမှာ from the 18 September 2020 ပေါ့နော်ဒီမှာရေးပြီးထားတာပါပဲ18 September 2020 မှာစမှာဖြစ်ပါတယ်အဲ့ဒီဥစ္စာကိုအများဆုံးဖြေရှင်းသွားမလို့ကျွန်တော်တို့ပြောထားပါတယ် we are working on the problem and will fix it as soon as we can သူစာအများဆုံးဖြေရှင်းသွားနိုင်တယ်လို့ကျွန်တော်တို့ပြောထားပါတယ်သူစာဒါကျွန်တော်တို့လုံးဝကြောက်စရာဘာမှလည်းမရှိပါဘူးဒါသူကသူအလိုလိုနေပြောတော့မယ်ကျွန်တော်တို့ဒါကိုတော့ဘာမှထီချင်းပြချင်းကျွန်တော်တို့တော့မဟုတ်လို့ချင်းဒီလိုချင်းလုပ်စရာမလိုပါဘူးဒါကဘာလဲဆိုတော့ဥစ္စာလည်းကျွန်တော်ပြပြတဲ့ပြဿနာမရှိပါဘူးကျွန်တော်တို့ရဲ့ view ကိုသူနည်းနည်း problem ဖြစ်နေပါတော့ကျွန်တော်တို့ returning view ပေါ့နော် returning view matrix ဆိုတော့ဘာလဲဆိုတော့ဥစ္စာကိုလည်းကျွန်တော်တစ်ဆင့်ကျွန်တော်တွားပြပါမယ်ဟုတ်ကဲ့ကျွန်တော်တို့ inside reality ဆိုမှပြထားပါတယ်ဟုတ်ကဲ့ကျွန်တော် inside သွားမယ်ဟုတ်ကျွန်တော် inside သွားပြီဆိုကျွန်တော်ဒီမှာလာပါနော်แล้วဆိုတော့စနေရတစ်ချက်နေမယ်ဒီနေရာလေးပေါ့နော်သူကျွန်တော်ပြောထားနေရာလေးဖြစ်မယ်ဒီနေရာလေးပြီးဆိုကျွန်တော်ဒီမှာလာပါနော် net follow ရှိမယ်ဒီမှာ returning view ပေါ့နော်ကျွန်တော်ဆို returning view ဆိုတာ3ညပဲဖြစ်နေပါတယ်ကျွန်တော်ဆိုဒီမှာမပြပါဘူးကျွန်တော်ဆိုဒီမှာ September 20 နဲ့ September 26ပေါ့နော်20နဲ့26ဆို6ရက်ပြည့်မှာကျွန်တော်ဆို3ညပြပါတကယ်လို့ဆိုရင်ကျွန်တော်ဆို view တော်တော်များများရှိပါတယ်ဒါပေမဲ့လည်းသူအခုနပြောထားလွဲချမှုရှိနေပါတယ်ဆိုတဲ့အတွက်ကြောင့်မို့သူတို့ကျွန်တော်တို့ဖက်ကနေလွဲချတာမဟုတ်နော် Facebook ရဲ့ team Facebook page team ဖက်ကနေလွဲချမှုဖြစ်နေပါတယ်အဲ့လွဲချမှုသူတို့ကိုယ်တိုင်ပြန်လုပ်တော့မယ်ဆိုတော့ကျွန်တော်တို့ပြောထားပါတယ်အဲ့အတွက်ကျွန်တော်တို့ဖက်ကမားတာမဟုတ်ပါဘူးအဲ့အတွက်ကျွန်တော်တို့စိတ်ဝင်စားမလို့ပါဘူးကျွန်တော်ဥစ္စာဆိုအခုဒီမှာ3ညပြထားပါတယ်တချို့ဥစ္စာဆိုဒီမှာ1000 2000ပြန်မယ်တချို့ဆို 1k 2k ဘာသာပြန်ပြမယ်အဲ့ဒီအတွက်ကြောင့်မို့ကျွန်တော်စိုးရိမ်စရာမရှိပါဘူးသူတို့ကျွန်တော်ကြည့်တဲ့အခါနည်းနည်းလွဲချမှုဖြစ်ပါတယ်ဒါပေမဲ့သူတို့ကိုယ်တိုင်ပြန်လာလုပ်ပြီးတော့မလို့ကျွန်တော်တို့ပြောထားပါတယ်ဟုတ်ကဲ့ဒါလေးကိုကျွန်တော်ပြီးပြီဆိုဒီမှာဖွင့်တဲ့လက်စာနဲ့မထူးပါဘူးเนาะကျွန်တော်နည်းနည်းပါကျွန်တော်ပြောပြမယ် September 20နဲ့26ရက်ကြာမှာ6ရက်အတွင်းမှာကျွန်တော်ရဲ့ network follow က48ယောက်ကျွန်တော် follow လုပ်ပြီးလာပါတယ်ဒါပေမဲ့ကျွန်တော် unfollow လုပ်တော့လူကကျွန်တော်ရဲ့ page မှာရှိတဲ့လူ unfollow လုပ်တော့လူပေါ့နော်ဒီမှာနော် unfollow လုပ်တော့လူက9ယောက်ရှိပါတယ်ဒါကြောင့်ကျွန်တော်ရဲ့ page ကိုဝင်လာလူနော်48ယောက်ထွက်သွားလူ9ယောက်ရှိပါတယ်တချို့ဆိုကျွန်တော်ရဲ့ video ကြိုက်လို့ရှိရမကြိုက်လို့ရှိရတချို့ like လုပ်ပြီးဝင်လာ follow လုပ်ပြီးဝင်လာသူတို့မကြိုက်လို့ရှိရင်ပြန် unfollow လုပ်ပြီးထွက်သွားလို့ဆိုတော့ကျွန်တော်ပြတာပါဒါကြောင့် blog ဝင်တယ် blog ထွက်တယ်ဆိုတော့ပြရမှာနော်ဟုတ်ကဲ့ကျွန်တော်နည်းနည်းလေးဒါဖွင့်ပြီးလက်စနဲ့ဆိုတော့မထူးတော့ကျွန်တော်နည်းနည်းအောက်ကိုသွားကျွန်တော်ပြပါမယ်ကျွန်တော်တို့မကြည့်တဲ့လူတွေကိုဥစ္စာပါနော်ဟုတ်ကဲ့ပြီးကျွန်တော် overview တစ်ချက်သွားမယ်ဒီမှာနော်ဘာလို့ရှိကျွန်တော်ဒါအခုမှဖွင့်ပြီးကျွန်တော်လည်းအစောတော့ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်ဒီအောက်ဆိုကျွန်တော်ဗီဒီယိုတီးတန့်တစ်ခုလုပ်ပြီးကျွန်တော်ပြသွားပါမယ်အားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်